မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပိတာညွှန်ကြားမှုအစည်းအဝေးမှာ2023ခုနှစ်နိုဝင်ဘာလ10ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းရွာရှိခဲ့တဲ့အနှိမ့်ဆုံးပူချိန်များမှာနေပြည်တော်မှာ23ဒီဂရီဆက်ဆီယံ83ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ24ဒီဂရီဆက်ဆီယံ85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ23ဒီဂရီဆက်ဆီယံ83ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုတူမှာဖမ်းယူရရှိတဲ့ပုံရဘင်္ဂလားပင်လယ်ော်မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတိမ်နှင်ငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်တင်တင်မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်တင်တင်မှာတိမ်ထူထပ်နေပြီးကြံ့ဒေသတွေမှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်ထွန်းနေရကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ော်ချင်းဒီမှာဘင်္ဂလားပင်လယ်ော်မြောက်ပိုင်းနဲ့အရှေ့အလယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်တင်တင်မှာတိမ်ထူထပ်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတိမ်တင်ရှိပါမယ်။လိုင်းမြန်မာမြမကဲရွန်တချောင်းနဲ့ကန့်လွန်ပင်လယ်ပြင်တို့မှာ၃ပေမှာ၅ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေခင်းခံမှန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာစိတ်စိတ်နဲ့အေရော်ရီတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီး၊နေပြည်တော်မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမယ်။နေပြည်တော်နဲ့ညီတော်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်။အမြင့်ဆုံးမူချိန်မှာ33ဒီဂရီဆက်ဆီယံ67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နဲ့ညီတော်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင်တင်ဖြစ်တော်မှာမယ်။အမြင့်ဆုံးမူချိန်မှာ36ဒီဂရီဆက်ဆီယံ69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတော်အတွက်ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင်တင်ဖြစ်တော်မှာမယ်အမြင့်ဆုံးမူချိန်မှာ34ဒီဂရီဆက်ဆီယံ93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံတောင်ပိုင်းဒေသများမှာနေရာကွက်ကြားမှာနေရာချက်ချင်းမိုးဆက်လက်တချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။